ကျေးဇူးတော်ရှင်ဧကမဟာပဏိတမောကုတ်ဆရာတော်ဘုရားကြီးမောကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်22ရက်4လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတေနိယနှင့်ပုံနာဥပမာပြ၍ကံလေးမျိုးအကြောင်းရှင်းပြပုံတရားတော်ဒီနေ့ဟောရမယ့်တရားဤတဲ့ကံကိုနားလည်ဖို့ကံလေးမျိုးကိုဘုရားရှင်ဘုရားမကြီးကိုယ်တော်ရင်ဟောတယ်လို့မေဇိမပန္နသာပါဠိတော်လို့မှတ်ထားပါဘုရားဒီပါဠိတော်လို့စကားချလိုက်ခြင်းဒီမေဇုလူပြောင်းမှာဟောတာဟုတ်ဘူးသူကိုယ်ရင်သိပြီသူကိုယ်ရင်ဟောတာတစ်ဆင့်ရမဟုတ်ဘူးဆိုတာမှတ်ဖို့ပဲတစ်ဆင့်ရနဲ့သူပြောတာမဟုတ်ဘူးဘုရားရှင်းလို့ကြည့်ရသူပြောဘူးတဲ့ဆိုတော့ဘောင်းမျိုးနဲ့ဘုရားကဟောတာမဟုတ်ဘူးပါဠိတော်မှာလာတာလူကိုယ်ရင်သဗ္ဗိဒဉာဏ်ကြီးရပြီးတော့မှဉာဏ်နဲ့မှအကုန်ဉာဏ်ပြီးကြလားပြောတာကဲဒါရင်ပြောကြပါသေးတယ်ပြန်ဆိုရတဲ့ကုရမေကြီးလက်ထက်ကသူကအိန္ဒိယမှာပွင့်ရတယ်ဘုရားဖြစ်နေတော့ဘုရားမပွင့်နေတာမိစ္ဆာတွေရှိတယ်ယူရရှိတယ်ကိုကြီးနဲ့ယူပြီးကိုချင်ရလုံးနေတဲ့ဘာသာတွေရှိတယ်ပုံနာဆိုတဲ့လူတယောက်ကသူကသူ့ကိုယ်ကနွားလိုပဲသွားတယ်သူကောင်းမှလည်းနွားလိုပဲကြိုကြီးတက်တာနွားလိုကမိတက်တာနွားလိုကတောင်းနေတာပဲနွားလိုကနွားစားတဲ့စားပဲစားဒီချင်းချင်းနေပိုင်ရောက်လို့အဲ့ဒီအကူရတဲ့နေရှိပါသေးတယ်။သူတငယ်ချင်းသေနိယခဏလောပုံနာသူတငယ်ချင်းသေနိယကတော့တမျိုးချင်းခိုးခဲ့တဲ့လေးပတ်သွားပြီတကယ်လူများလို့ရှိရင်ခွေးလို့ဘူးလေ။ခမင်းဒီတိုင်းခွေးလို့မသာဘူးညောပြစ်ပြီးမှခွေးလို့သာသေနိယကလူတွေ့တယ်ဆိုလို့ရှိရင်ဖြင့်တော့ခွေတိုင်းခွေမူရအကုန်လုံးတာအဲဒီကနေသူတို့နှစ်ယောက်ကဘုရားရှင်ကိုမေးကြီးနေရစီကျောင်းတိုက်ဆင်လို့ရောက်လာကြကျောင်းတိုက်ဆင်ရောက်လာတော့ဘုရားနဲ့တွေ့တော့မေးပုံနာကသူငယ်ချင်းတင်နေရခွေလို့ကျင်ပြီးကလာခွေလို့စားပါလေဒါကြီးလေးကခေါင်းမတဲ့အလုပ်လို့ကိလေသာချုပ်တယ်လို့ကိလေသာငြိမ်းတယ်အလုပ်လို့ဆိုပြီးကြလာပြတ်ပါလေဒါသေးတဲ့ကဘယ်များသွားလာရကြပြီဘယ်မှဖြစ်မှာတော့လို့မေးလိုက်ဘုနာမမင်းနဲ့กว่าငါမပြောချင်ဘူးဖျက်မမင်းနဲ့မနေဘူးသူကနောက်ဒုတိယကြီးမေးတယ်ဒီကေမေးလံတယ်မမေးနဲ့ကွာဒီဥစ္စာပြပြဖြေခဲ့လို့ပေါ့လေနောက်တတိယကြီးမေးဥပဒ်တတိယကြီးမေးတော့မဖြေလို့မဖြစ်တော့ကွာတော့ဖြေလို့ကျင့်တယ်ဒီနေ့ဟာဒီလိုကျင့်လို့ရှင်းလို့ရှိရင်ဖြင့်ဒေဒီချမယ်နိုင်သူ့ဝါဒနာထုံတဲ့ခွေးပဲဖြေရမယ်ခွေးလိုကျင့်လို့ဒီကခေါင်းပါလေဒီယူကမှန်တယ်လို့မိစ္ဆာတွေဒီလက်ကြံလို့ကျင့်တယ်ဝိဇိငေးနဲ့ကြားလို့နှစ်ချက်ခွေးသိင်ခွေးဖြစ်မှာကတစ်ချက်ဒီယူကဟုတ်တယ်မှန်တယ်လို့မိစ္ဆာတွေယူကြီးကိုဟုတ်တယ်မှန်တယ်လို့ယူလိုက်တဲ့အတွက်လည်းနေရကြအောင်ပါတစ်ချက်ဆိုတော့ဘုနာငိုးပြန်မင်းကပြောတာပဲတဲ့ကောမမင်းနဲ့မမင်းနဲ့ပြောတာပဲတဲ့မင်းကသုံးချိန်တိုင်းနဲ့မေးတော့မဖြေမဖြစ်လို့ငါဖြေလိုက်ဘာတန်းတို့ဘာငံဝဲလို့အိန္ဒိယမှာကလေးရှိသေးတယ်ဘောလမို့ဒါနဲ့ငိုရှာ
Men dah jumpa dah lelaki, mana sebab guru main hujan cara, murah jamu bahu, ajen biri kalama, soal kulit siam, niel caya main sebab siam, aku mak kudi pun niel caya, dah jorak, na, nak kata apa macam kulit jenis ni, bunga nolit jenis, eh. Nuaga tu kan, tuan nuaga tu kan, cuita sahre nuaga tu kan, mukul dua orang nuaga tu kan, sahre nuaga tu kan. Tu kalau belu tu, kau juga semua macam ni ada mampu belu. Dia juga main ni kan. Main ni kuat, kena tu kan, tunggu dia. Nak tunggu dia main lah, ada lewong lah, macam pilih pilih. Beli file itu, nolai je, nolai file itu. Walau nak tungtai, di sini lah, nolai sini tegang masuk, di nolai mai. Ini ni, cumi ni ni bang, yang kita dah cumi ni ni bang, yau telu, ayu maji tu. Macam ni, nak suai ni mai suai je, ni je caya umai kuah. Selera, ganggu je nak, ni ganggu lah. เก๋วัดทันด้วยที่นั่นลูกเฮ้ยแค่รู้แต่จนเดือดสระมาทำไม่ยากนอกดีวิญญาณของแม่บ้านนักกวยบ้านแม่เป็นอุบัติเหตุคุ้มเชียร์คุ้มจังผู้จังมาคุณแม่เชียร์พาลัมสิบุ๊กวิญญาณมาไม่ได้เห็นรู้ว่าชีวะเย่ ตั้งแต่ตมาสิตั้งแต่ดิสิตัวแม่พันเจนจีไปเท่าสรุปว่าตั้งแต่ดิสิสรุปว่าเมื่อเราควบคุมดีเลยลูกน้องสักคนบ้านเราหมามาควบคุมดีเลยมาดีทำได้เรื่องอะไรบ้าล่ะพี่จ๊อไอ้ยุ่งมั่งเลยกรรมฐานยังอยู่เลยเชื่อว่าเนี่ยตัวมาตอนนี้แค่รู้เรื่องยังยาระกู เอ้ยว่ากรรมฐานยังเนี่ยกำลังลูกคนจะเป็นเหมือนเนี่ยเนี่ยเชิงกูน่าจะเอ้ยเราล่าสารุ่งเป็นไงลูกชีสกันชีบะว่าสุดเอี่ยมล่าสารุ่งเป็นไงยังเหตุเราชีสขมารเลยมีเรื่องดีสุดจะเอาดับดีสุดจะเอาดับทิมพันยังกูว่าตอนนั้นล่าบ้านเองขมารเราอุบัติมาลูกเลี้ยง น้องมุมลานึงดูชิบะไปน้องมือเราบอมมันมาฟูเจ้าเฟียอะไรสิเดือดวันนั้นนะอะคุณเราคุณนี่ตัวก็คนเดียวกันอันนั้นเนี่ยอันนั้นเนี่ยเราจีเดือดจีฟิสิเราจีเดือดเชื่ออะไรก็มีส่วนยุฟิสิกรรมฐานแบบนี้เราก็เปลี่ยนได้ไม่เปลี่ยนเราเนี่ยคนญี่ปุ่นเราคนเราเราคนญี่ปุ่นก็ มันเราเหมือนใครมาแล้วกว่ามาตั้งแต่ที่เดียวแล้วมันเราก็เหมือนใครเพราะมันเหมือนใครตั้งแต่ที่เดียวนะมันยังจูบกันมันก็บันดาลผู้ก็บันดาลอย่างนี้เลยเป็นมันเดียวดับผู้ตัวตั้งที่จะเสียของไอ้เรื่องอะไรที่กันเลยกูโดนเลยกูโดนกูโดนยาเลยแล้วเข้าไปได้ยินมาเยอะแค่จะมันยังคนยังจะได้ใช่ไหมไม่เป็นจะได้ แกจีพยาบาลนี่ต้องกูดีดีเยี่ยชีนวลจันทร์เนี่ยยูคุณลูกจันทร์เนี่ยยูแกเรียนดีแล้วก็เป็นงานมีน้ำมีอุ่นละนวลจันทร์ตาเรียมาอยู่กันเนี่ยบุญละแกเนี่ยเป็นยังไงเนี่ยเดี๋ยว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 เดี๋
ว่าดูโยบิดาเมื่อเดือนเดียวมันว่าดีเว้ยแกมอดูกระโดดเมื่อไรเขยร้องไม่ใช่ดิไอ้ลูกเชื่อเป็นอะไรกันอย่างนั้นเนอะยังเสียเดียร์นะพี่องค์ทุกทีกันเสียเดียร์พอ
အဲ့ဒါတရားဟောတော့မင်းတို့သိချင်မကြဘူးကံလေးမျိုးဖွဲ့မဟိမဲတဲ့ကံမဲတဲ့အကျိုးပေးတမျိုးဖြူတဲ့ကံဖြူတဲ့အကျိုးပေးတမျိုးနော်အမဲဖြူရတဲ့ကံကအမဲဖြူရပြီးအကျိုးပေးတဲ့ကံတမျိုး အမဲဖြူမရောတဲ့ကံကအမဲဖြူမရောတဲ့အကျိုးပေးတာကတမျိုးဘယ်လိုမျိုးရှိလဲလေးမျိုးပြန်ပြောလိုက်ပါဦးမယ်ဒါရေးကြည့်တဲ့တရားမဲတဲ့ကံကမဲတဲ့အကျိုးပေးကွတဲ့နံပါတ်ဖြူတဲ့ကံကဖြူတဲ့အကျိုးပေးကွအမဲဖြူရောတဲ့ကံကအမဲဖြူရောတဲ့အကျိုးပေးကွ အမဲဖြူမရောတဲ့ကံကအမဲဖြူမရောတဲ့အကျိုးပေးကွာဆိုတော့ဘာသာမနမရှိဒီနေ့ကျေးဇူးတင်နံပါတ်ပါနော်တင်နံပါတ်ပါအမဲကံအမဲကံအမဲကျိုးပေးဖြူကံကဖြူကံကဖြူကိုပေးအမဲကျိုးရတယ်အမဲကျိုးပေးဖြူကံကဖြူကံကဖြူကိုပေးအမဲကျိုးရတယ်အမဲကျိုးပေးဖြူကံကဖြူကံကဖြူကိုပေးဖြူပေးတယ်ပါဒါဒီနေ့ရတော့ဘုန်းကြီးတို့ဟောနေတယ်နော် အဲ့တော့ဘာလဲငါရှင်းပြမယ်တဲ့ဒါအကျင့်ရှိသေးတယ်အကျင့်ကဟောပြမယ်မင်းတို့အကုသိုလ်ဆန္ဒခုနဲ့ပြုတဲ့ကံတွေကတော့ဖြင်းတယ်သူကမဲတဲ့ကံဖြင်းတယ်ငယ်တဲ့ပဲလေးဘုံမဲကျုပ်ပေးတယ်ကွာရှင်းမလားရှင်းပါအကုသိုလ်ကံကတော့ပဲလေးဘုံပဲကျုပ်ပေးတော့အမဲကံမှုအမဲပဲကျုပ်ပေးတယ်ရပ်ပါလေနော် ခင်ဗျားတို့ရှင်းလို့မပြုတ်ခါလေပြေးရမွေးရလူကျတန်းကြတဲ့ကံတွေကသူတို့သစ္စာမသိခင်တော့ပါဗျာအဲ့ဒါအဖြူကံဟိအဖြူကျိုးပေးတယ်နာသူဒီပဲကျိုးပေးတယ်ရှင်းမလားရှင်းပါအဖြူကံကအဖြူကျိုးပေးတယ်ဘယ်ကံလုံးတွေကမှာကာမဇရကုသိုလ်ကံကာမဇရအကျိုးပေးတာပဲကာမဇရကုသိုလ်ရှိခုပေါ့ဗျာ ကူပိဒါရီနော်အမဲဖြူရောနေတဲ့ကံကအမဲဖြူရအယောကျုပ်ပေးတယ်ဒါကဘာလဲဆိုတော့နော်တော့တပ်ပြီးတော့သူပြေးတယ်ပေါ့မဟုတ်ဘူးငါကလည်းပြေးတယ်လေရှိသေးတာဟုတ်လားအဲ့ဒါကြတော့သူသူခြားတယ်ဥစ္စာကအကုသို့လူသားကကုသို့ဆိုတော့အကုသို့လုပ်ပြီးကုသို့လုပ်တာဟုတ်ကုသို့ပြု ဒါမှမဟုတ်မယောဘူးအဲ့ဒါကြတော့ဘာလဲဟိုနတ်နဂါးကြီးတွေရှင်ပြူတော်ကြီးတွေဒီလိုဟာကျိုးပေးတယ်မဲဖြူရောကျိုးပေးတယ်တရိစ္ဆာန်ကအမဲကြောင့်ရှင်ပြူတော်ကြီးပြရတာကအဲကုသိုလ်ကမ္မတက်ကညာကြောင့်ပေါ့ဗျာရှင်းမလားမဲဖြူရောတဲ့ကံကမဲဖြူရဲ့ ဘုရားတော်ဖော်လိုက်လို့ရှိရင်ဖြင့်ရှင်ပြည်တော်တို့နော်အတ္တရောမြတ်တို့ရှင်မြတ်အိမ်မှာရွှေတယ်လို့ကြီးတယ်နဲ့စားတဲ့ပြိဿန်ဒီပေါ်ပြန်ဒီကဗျာနန္ဒကမင်းကြီးတွေမရှိပဲဘူးလားအဲဒီကနန္ဒကမင်းကြီးတို့ပြည့်နေစံညခံဆိုတော့ပြိတာလေးအဲဒီကငါကမဲဖြူရောတဲ့ကံလို့မဲဖြူကျူပြီးတာဘုရား ကမ္မရောနဲ့အကုသို့ရောလို့ပြောနေတယ်ဆရာအခုပြောခဲ့တဲ့သုံးမျိုးသုံးမျိုးစလုံးကောင်းတယ်ကွာမဲကံကလည်းကျိုးပေးမကောင်းဘူးပယ်လေးပါပဲအဖြူကံကလည်းသူ့အတိကျိုးပေးတယ်ဆိုရင်လည်းနိဗ္ဗာန်မှာမပါသေးဘူးမပါသေးတော့သူ့လည်းတိတိကျကျကြိုက်လို့မရသေးဘူးနော်မရဘူးအမဲဖြူရောတဲ့ကံနဲ့တိတိကျကျကိုမလို့ဒါဖြင့် ကျေတော့အမဲဖြူမရောတဲ့ကံရည်ကြည်တယ်လို့ဆိုတော့ခင်ဗျားတို့လုံးနေတယ်အမဲကံအမဲဖြူမရောတဲ့ကံဒီနေ့ရက်ကကျန်တော့ဒါရောမရောဘူးအခုတို့လည်းမပါဘူးဘုံဘွားလည်းကျုံဘူးဘုံဘွားကျုံရင်ရုပ်ကတည်းကလောင်းမှာအဲ့ဒါသူကတော့ဖြင့်နိဗ္ဗာန်ကိုကျိုးပေးတယ်ကျဲအမဲဖြူမရောတဲ့ကံကိုမှတ်ပါ အမဲတော့အထုံးနေတဲ့စေနာလေးဥပဒနာညာနေမယောလို့အမဲဖြူမ
ကျမ်းမှာရှင်မှာဒီကနေ့ရောရောနေတာပဲရောနေနေဒီကံကအမဲကျုပ်ပြီးတယ်သူမပြည့်တယ်အဖြူနဲ့ကျုံပေးတယ်အယောနဲ့ကျုံပေးဘာကြောင့်လုံးလို့မေးတယ်ကြီးတဲ့ခါကျတော့ဟိုလေသူကကွာကံပြတ်တရားပြရဖြစ်ကံပြတ်တရားအမဲကံဖြစ်တယ်အဖြူကံ အမဲရောရောရကံဖြစ်ပါဘူး။ဒါပြန်ကလေးတော့လောက်ပါအလုံးမှာပေါ့။ပြန်ပါဆက်ပါ။အမဲကံကကျိုးပေးနေတဲ့ခင်ဗျားတို့မဆုံးတော့ဘူး။ဖြူကံကကျိုးပေးနေရော။မဆုံးပါဘူး။မဆုံးတော့ဘူးထွက်လိုက်တော့။ဖြူကံကျိုးပေးနေတဲ့နတ်ပြည်ကနတ်ပြည်ကတော့မိုက်တွန်းနေအောင်။မိုက်တွန်းနေပြီကကျိုးရဲ့ဆက်ပြီးတော့။ဒါတော့ဆုံးနေရနေနေရ။ အမေကမြေရဲကံတဲ့ဒိဋ္ဌိံသူတို့မညံပညာမယနေတဲ့ဘဝမှာဖြစ်တော့။ဘုရားသွားခြင်းစားနေပဲချင်းကုန်ကြတာအောက်ပါကြံချင်းပါပဲ။ဘောပါ။ဒါပြန်အမေကမြေရဲကံဒီကံကြလို့မလား။အမေကမြေရဲကံဒီကံကြလို့ဘယ်ကံကိုဖြတ်တယ်ဆိုတော့ခုနကသုံးကံဖြတ်။ရှင်းမ ခန္ဓာသုံးကံကိုဆက်။ဒါင်းကဟောဒုလုံနေတဲ့အလုပ်ဟာဖြင့်ကံပြအလုပ်မှန်ပါလားဆိုတာယနေ့သင်္ကေတချလိုက်။ဒီမှာနားလည်။ဒီနေ့ဒုလုံနေတဲ့နေဆက်လက္ခဏာတွေကြည့်နေတဲ့အလုပ်ဒုက္ခလက္ခဏာတွေကြည့်နေတဲ့အလုပ်နဲ့ဘယ်လက္ခဏာတွေကိုကြည့်နေတဲ့အလုပ်ဟာ ဘာလို့ပါမင်းငယ်ငယ်ရဲ့ကံဖြတ်တယ်လို့ဘာကြောင့်ဒီကြမ်းမှာစကားညှပ်ပြီးဆရာဖုန်းရဲ့တိပယ်ပါတယ်ခင်ဗျားတို့ကဘယ်တော့များကံကောင်းမှမလို့တောင်းတာနေတယ်လူတွေမှန်ပါမတောင်းတာဘူးဆရာတို့များကဘုန်းတော်တွေငါကိုဆွဲလာလို့လို့ရှင်တော်ရည်ကြီးမဲ့တပ်ပါမလုံးဆိုတာတောင်းနေပြောနေတာ အဲ့ဒါရှင်ရဲ့ဘယ်ဘဝတန်ရယ်ဘယ်လိုမှမူမြင်မြင်လာပါဘူးဘယ်လာမှာအကျိုးပေးပါမလို့ဒီကံနေကြောင့်ခင်ဗျားတို့ကာမဝိပါကတ္တဆိုတော့ကာမကံနေဝိပါကတ္တအကျိုးပေးတာကာမဖြစ်နေကာမဖြစ်တဲ့ဖြစ်ပြီးဆိုးပါကတော့ကျေးဇူးပြုဟောဒီဖြစ်ကာမဖြစ်ရော အဲ့ဒါဒီကတော့အကျိုးပေးတဲ့တစ္ဆေဆက်ကျိုးပေးတာပါတစ္ဆေဆက်ပါတစ္ဆေဆက်အဲ့ဒါညောင်းနေအဲ့ဒါမိုက်တုံးမပိုက်ဘူးပါမညောင်းနေကျိုးပေးတာပါတစ္ဆေဆက်ညောင်းနေရုပ်ရှင်ညောင်းနေရုပ်ကြည့်တဲ့အခါမှာဒုက္ခဒုက္ခကြီးဝန်ထားရတာပေါ့အဲ့ဒါအရှင်အမှုရေမြန်လာရတဲ့အခါအခုသမင်းတို့ဖြစ်တာပေါ့ ဒါကိုဥပဒေနဲ့ပြုကအကျိုးပေးနေလို့ဝမ်းမသာနေဘူး။ယူလို့မပေါ်ဘူး။မသိခင်မှာ။အဲ့ဒါကိုခင်ဗျားတို့မျောတဲ့ကံမှုကြီးဟာတုခတ်သစ္စာကိုပဲ။ဖြင်းဖြင်းကုန်ပြင်းများမှာပဲဆိုများတဲ့ဒုက္ခလူလက်ပိုးလာ။ရှင်အုပ်များများမှားရတယ်။ ဟမ်ဒီပါဘယ်ကျေတော့ရမ်းမြောင်းဟုတ်ပါဘူးဟောလာတာပဲလောဘကအရင်ကသေးသွားတာကြီးလာကြီးလာဟမ်သမှုရသက်သာကြီးလိုက်ဒုက္ခသက်သာကြီးရနော်ကျေပါဘယ်သမှုရခြင်းဒုက္ခကြီးရကြီးပါဘယ်ကံကံနာမလေးကံခါမောလားဒီကကြီးကြိုက်ဖြစ်ဒုက္ခကြီးကြိုက်ဟုတ်နော်ဒီကပါဘယ်ဥမ္မာပဲလေကံထောင်းလို့ရှိတယ်ဥပဒ်တမ အဲ့ဒါနိဗ္ဗာန်ရဲ့ဒီကရဝေချမ်းပဲလေနောက်ဆွဲရတာတိတ်နေတယ်
အမေဒုက္ခကြီးတွေပြောက်သွားတော့ဖြစ်ရလိမ့်ကွာအတော်စုသားလားဖြစ်ရလိမ့်ကွာဒီဒုက္ခတွေလွန်နေလားလွန်မလားနော်ဟမ်အရင်ကလွန်နေလေဘယ်တော့မနိုင်မှမရှိလိုက်တာမနိုင်မှမရှိလိုက်တာလေကတော့သုံးပြီးပြီးကွာဆုံးပြီးပြီးကွာအဲ့ဒါကျတော့ဒုက္ခကြီးတွေကြိုက်နေတယ်ဆိုတာမသိကြဘူးသိကြပါဘူးဒါကတော့ဦးဇာမင်းကြီးလေတကယ် ยาดิเนี่ยเมยโตถ่าละกูจริงๆเหรอใช่เนี่ยเมยโตถ่าละกูพอพอดูว่าเดี๋ยวจะเมยโตถ่าละกูก็จําชุบเมยโตถ่าละเว้ยทีนี้ละอกุนน่ะโอเคเออบากุล่ะลงมาดุขขะจีอกุนดิเออใช่ป่ะดุขขะจีอกุนเมยโตถ่าละอืมดุขขะเนี่ยจะ เอ็งว่าพระเจ้าจะได้สิเด้อเออแล้วจะแช่แกงกันไม่สิผู้สิงแกงก็ไม่เจอไม่ชับป่วยทั้งอย่างเลยเนี่ยตะจีนนั่นเป็นหอบล่ะแล้วเนี่ยวงเล่ใจกันละวงจี้ใจกันละไม่มันวงจี้ใจกันเป็นดุขะจี้ใจกันบ่เปียหอบล่ะหอบไอ้มาเกเรนี่นะสังฆะสังฆะตัวคนเลยเนี่ยพวกพระนี่ก็อุปัตตัญจีนักกันละจีนนักไม่จีนน่ะดุขะเลยที่เปาะป่ะนะหอบล่ะดุขะน่ะคลื่นเลยอ่ะนะ ဘာဖြစ်ကုန်လဲကျေနပ်ပြန်မှာကျေနပ်ပြန်မှာအဲ့ဒါခင်ဗျားတို့ဒုက္ခသစ္စာသိကြတဲ့ပုဂ္ဂိုလ်မှန်ကံကြိုက်တယ်ကံမှတ်တာဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ကံကြိုက်ပါဆိုင်ကံကလည်းဘာအကျိုးပေးလဲဒုက္ခသစ္စာအဲသူမသိလို့ကြိုက်အပြင်ဝိဇ္ဇာကြောင့်ကြိုက်ရှင်းမလားမှန်ပါလားကြိုက်ပါ ဝိဇ္ဇာကဖုံးထားလို့တဏှာကကြိုက်တယ်ပေါ့ရှင်းမလားဝိဇ္ဇာကဖုံးထားတယ်တဏှာကတဏှာကကြိုက်တယ်ဆိုတော့မသိကြဘူးလားသိကြပါဘူးဒါရင်ခင်ဗျားတို့ကရောင်းကောင်းနေတာမတွေ့မှဆိုလို့ရှိရင်ဖြင့်ဒုက္ခတွေကြောက်သွားတော့မြေကြီးမြေကြီးရတာဟုတ်ဟင်ဒုက္ခပြောင်းမှာကြောက်နေတာဖြစ်ဒုက္ခပြောင်း ဒီဒုက္ခရင်းသဘောမှာဆိုလို့ဆံဝန်ရှားရတယ်ဟုတ်ကဲ့ဗာလီမီလေးမကြမ်းမှာမဲ့ဆိုလို့ရှင်ဒီဒုက္ခတွေပြတ်ပေါ်မှာဆိုတဲ့ကောင်မင်းကိုယ်ကံပြီးဒီဒုက္ခလေးကိုမရရအောင်ဆွဲယူရတာဒုက္ခကြိုက်ကြံမကြဘူးလားဆိုတာကိုဆွဲယူကြပါဆင်ရှားနေတယ်အဲ့ဒါသစ္စာမသိတော့ဒီလိုဖြစ်နေတယ်ဒါကြောင့်ဘုရားရှင်ကလည်းမကြည့်ရ သစ္စာဒီမှာဒါလေးလုပ်ပြီးတော့တယ်ဟုတ်တယ်ဆရာဘာသာမပြောရခုလားပြောရပါဟုတ်တယ်နော်ပေါ်ကြတယ်ဒါမှမဟုတ်လည်းလုပ်နေတဲ့ကံကတော့ဘာကံခေါ်ကြမလဲကံပြတ်ကံပြတ်တရားကြည်ကြည်ပြောရင်အမဲဖြူမရောတဲ့ကံဟုတ်ပါဘူးကြည်ကြည်ပြောရင်တော့ဘယ်လိုလုပ်ကြည်ကြည်ပြောရတော့ ကံပြတ်တရားဘယ်ကံမျိုးဖြတ်တယ်လို့မေးတော့ခုနဲ့တဲ့နဲ့သုံးအမေရောအဖေရောအမေအဖေရောဒါတွေကဘုံဖြတ်ချင်ဆိုတော့အဲ့ဒီကြတော့မှဒုက္ခလောက်ပါတယ်ဒါကြောင့်ခင်ဗျားတို့လုံးနေတယ်ကံတရားမရှိဘဲနဲ့ဩဒီလုံးမှာကံပြလို့ဖြစ်လို့ဒါကြောင့်အကျိုးပေးဒုက္ခသစ္စာအကျိုးပေးတယ်ခင်ဗျားတို့ဥစ္စာကိုတော့မှာပဲကြည့်ရပြီတော့မယ်လွတ်ရပြီတော့မယ်ဆိုတော့ခင်ဗျားဝမ်းမြောက်ဝမ်းသာလည်းလုပ
ဒီကြောင့်ခေါ်လာတာပဲရှင်းညကံကံကံပြလို့ယနေ့စတွေ့ပြီဟမ်ဟောဥပဒနာလို့ကံပြလို့ပါလားမဆိုင်ကရင်လည်းလောကပြမဆိုင်ကရင်လည်းကံပြလို့ပါဆိုတော့စမ်းစားကြည့်ပါအငွေးမှလာခုတ်သူကြီးကလူကောင်းထောင်သောပတ်ပစ်တာမက်အထုတ်လိုက်တာဝန်ဆောင်ကြီးဟိုဟာလေကျုပ်ပေးတယ်ရဲ့ကျုပ်ပေးတော့ကံသူကဖြတ်ချက်သူကဖြတ်ပြန်မဲလို့လို့လေကံဟိုကံပြတ်တယ်ဟောဆိုကြီးသားခဏယောက်ရှင်မခဏယောက်နဲ့တကယ်လုံးမဆုလို့နေတာဘုရားသွားပြီးသစ္စာတရားဟောလို့ကျတော်မှန်းလာလေဟိုသူတကယ်လုံးလို့ကြာဘူးဆိုပြီးကျုပ်ပေးတယ်ပြေတော့ပြေတော့ဇဘာတော့ကံပြတ်တရားငါရှင်းရှင်းပြောပါမကွာငါဝေဒန်ရမနေ့တကလူလာတဲ့ကံတွေကအကျိုးမဲ့ဆိုငါဖဲတော်ခဲ့တယ်မြေ။အဲ့ဒါလေကလည်းသူ့မှာကဖြတ်ပြ။ဘယ်မှာရိုးရိုးဆုံးနေမှာလဲ။ဆုံးတော့။တဲပြေပါသူထားတာ
နဲရကုသိုလ်လားအဲ့ဒါလည်းမပြတ်ဘူးဆိုလို့ရှိရင်ဘုရားဖြစ်ပါမယ်ဖြစ်နိုင်ဘူးဆိုတော့အော်ဘုရားဖြစ်တာကံပြလို့လို့ပါလားပေါ့ဗလားဒါကြောင့်သူကရင်ဘုရားဖြစ်လာတော့ကုသလံကုသလံစကုသအကုသငါဆုံးလိုက်ပြီကွာမလာဘူးလားကုသအကုသငါဆုံးလိုက်တယ်ဘုရားဖြစ်လာတယ်ဆိုတော့ကံပြဆိုတော့ဒေချာသွားပါဘူးပေါ်ကြအဲမတော်နမလို့ငါအထုတ်ခင်တာပေါ်ပါလိမ့်ကံပြလို့ခင်မတော်ကျိုးပေးကိုမဆိုးလို့ဒုက္ခသစ္စာတွေဆယ်မင်းကြီးလာနေမှာမင်းကြီးလာနေမှာဆိုးလို့ဒါခင်ဗျားတို့ကကြိုက်ကြည့်ဖြစ်စီမကြိုက်ကြည့်ဖြစ်စီဒီလိုလုံးဖလုံးတော့ဟုတ်ပါဘူးသိကြပါလားမကြိုက်လည်းလို့ဒီကြိုက်တာမကြိုက်တာဘယ်နဲ့ကြောင့်ဒီလိုလုံးခိုင်းနေမလို့မသိလို့မကြိုက်တယ်လို့သိတယ်လို့ပြန်ပေးပြီလို့ဟုတ်ပါဘူးဟုတ်ဘူးလားဟုတ်ပါဘူးခင်ဗျားတို့ကဘယ်နဲ့ပြန်နေလုံးဆိုတော့ကျုပ်ပြောပြကလေးလေးလေးဘက်သွားကလေးလေးလှုပ်ဆောင်ပြီးကောက်ကောက်မြူရံနဲ့တူမေရေရတနာလိုဆွတ်ထုတ်ငိုခြင်းမှုဆွတ်ထုတ်ပါမထုတ်အောင်ဆွတ်ပါဘာဖြစ်လဲတနာလိုဆွတ်တာနမသေးမဲ့လေသေးသေးဘူးလားဒီမှာကလည်းတော့ကလေးတွေဖြစ်နေလို့ကြိုက်ကြိုက်မကြိုက်ကြိုက်ဒီလုံးလုံးတော့ပါတနာတော့ကြိုက်နေတဲ့တနာလို့တော့ဆွတ်ထုတ်အောင်ပါပဲခိုင်းကြပါလေဟမ်ခိုင်းရမှာပဲမခိုင်းရင်ဖြစ်ကုန်တယ်ခင်ဗျားတော့ကလေးဖြစ်နေတာဟုတ်ကမ္မတတ္တဉာဏ်ကြိုက်နေကြိုက်ဘူးလားကျဲလို့ရှိရင်ကဒုချောင်းမြူလာပဲလေဘတော်ကလေးဒုချောင်းမြူနေတာဆွဲမထုတ်လို့ရှိရင်တော်ပါ့မတော်ပါဘူးခင်ဗျားတို့ငုံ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 မမိဘနဲ့ဒီလိုဆရာသမားကဆွဲထုတ်ပါ့မှန်ပါမထုတ်ရင်တော်ပါ့မတော်ပါဘူးဟောဗလားဟောတို့ကတော်ဖြင်းတဲ့လူတွေပါလားဆိုတော့ဥပဒေကိုဟောကိုရိမ့်ပြီရိမ့်ပြီတကယ်ဖြင်းတာဖြင်းပါရဲ့ဗမင်းများဖြင်းတာလားလေဘတော်ကလေးလည်းအခြေအနေရှိတယ်လားဆိုတော့ကက်ခကြီးလည်းကလေးလာပါစေလားပါစေတော်မူလိမ့်မယ်တရားချင်းအောင်တော့မလာရဘူးဘောပါပြီဒါကြောင့်ဒီဥစ္စာဥပဒဏ်ကိုခင်ဗျားတွေရှာပြီးတော့ဒီဆရာသမားနဲ့ပြောင်းလိုက်လာတာဟုတ်ဘုရားဆောင်ပြီးတော့လိုက်လာတာဩတော်သေးရဲ့လို့ဘုန်းကြီးကဝန်တာမှန်ပါဘူးငါကခင်ဗျားကမိဘရိုးရာနဲ့ပြောတဲ့ညာနဲ့လမ်းဆုံးနေမယ်လို့ပြောတယ်ဆုံးမယ်ဆုံးတယ်အဲ့ဒီတွေ့ပြန်တော့ဘာလောက်မှမသိပြန်လောက်ပြန်တော့လည်းမမှန်မှန်လေးသိုးရတယ်မသိုးရဘူးလားသိုးရတယ်ဒီမှာသမားရင်းနဲ့တွေ့တော့ပြန်တော့သွားယူရင်နောက်ပဲဟုတ်ဘူးလားဒီလိုလည်းဖြစ်ပမန္တရဝလခီးမြတ်တာတွေဟိုနေကြတယ်ကစီးသေးတယ်အဲ့ဒါတွေကလည်းမကောင်းဘူးပြစ်စားတော့ပါတယ်ပေါ့ဝင်သွားတယ်နော်မှန်ပါအဲ့တော့ခင်ဗျားတို့ရောကံမျောနေတယ်ဘုရားကလည်းကံမျောတယ်လို့သိကြငါကုသံကုကံသာကုသဝုဒ္ဓတွေငါဆုံးလိုက်လို့ဘုရားဖြစ်လာတာကွာနင့်ချက်ပဲလို့ဘုရားဖြစ်လာတာမက်တံမဖြစ်သေးဘူးဆိုလို့ရှိရင်သူတို့ကဆက်ကျုပ်ပြင်းကျုပ်လို့ရှိရင်လူဘဝနတ်ဘဝဘယ်ဘဝသုံးနေပြီလို့သုံးနေပြီသတိဆိုတာမရဏတွေဟာအကုန်ပါပြီးသားဖြစ်နေမှာပေါ့မဖြစ်ရရှိသေးရဲ့ဒုက္ခသစ္စာကြီးပဲဆက်လှမ်းမနေပြဘူးလားနေပါဘူးအဲဇရိမိစရာဇရာပိမရဏမရဏပိဇာတိပြန်နေမှာပဲမဟုတ်ဘူးလားနေမဆုံးနိုင်ဘူးအော်ဝမ်းကြီးပေါ်ပြန်ဟုတ်ဘူးလားအဲဒီလိုဖြစ်ပြီးတကယ်လားနေမှာဆိုးတဲ့အတွက်ခင်ဗျားတို့လုပ်ကြရလို့ပါဘုရားအကန္နအတုကကံကွာမမဲမမဲနာဘူးတော့ပဲလဲတော့ရှင်လည်းမရှိဘူးကွာရှင်ရတဲ့ကမ္မသရပဲထဲမှာသူတို့တတိယကံကတော့သူတို့ကူပေါင်းလာဆိုတော့မထူတော့ဘူးထူသေးရလားထူတော့အဲမဲဖြူမရောတဲ့ကံကပြန်ခင်ဗျားတို့မဆက်အောင်လုပ်တဲ့အလုပ်ဖြစ်ရှိတယ်သဘောပါအဲဒါဒီကံကမလုပ်တဲ့ပုဂ္ဂိုလ်အမဲဖြူမရောတဲ့ကံကမလုပ်တဲ့ပုဂ္ဂိုလ်ဖြင့်ဟိုသုံးကံနဲ့လဲနေပါပဲသဘောပါအဲကိုယ်လည်းကိုယ်စိတ်ချပါလားစိတ်ချပါလားစိတ်ချတော့အော်မသိမြော်တဲ့ကံတို့ခရကဟောပြီဇေနိယတို့ဘုံနာတို့ကိုဟောတယ်ဆိုတော့သိရောလားသိရောသိရောခင်ဗျားတို့ဒီဟောဒီနေ့သိရပြီငါတို့လုပ်နေတဲ့ဥစ္စာကံကောင်းဖို့လုပ်တာမဟုတ်ဘူးကံပြန့်နေတာဟဲ့
်ရှင်းမလားဘာလုံးကံပြတ်ကံပြတ်မကဖြတ်နေကြဟုတ်လားသမုဒိယသစ္စာလည်းသူဖြတ်တယ်သမုဒိယကတဏှာရင်ဖြတ်လိုက်တော့ဥပါဒဏ်ကိုကံလို့ကပေါ့ပြတ်သစ္စာလုံးဘာနေနေကြည့်လိုက်ပြန်ပြတ်နေတာအခုဆိုရပြတ်တယ်ကုသကံနေကိုပြတ်တယ်ဆိုတော့ကံပြတ်ဆိုတဲ့ဥစ္စာဩဥပဒနာမညံပါလားဥပဒနာမတ်တို့လောကုတ္တရာမတ်တို့မှာတပါးငါတို့ကိုနိရောဓသစ္စာကျေးဇူးပြုတဲ့တရားမရှိပါလားသူတို့ရမှာကအေးမှာပါလားဆိုပြီးခင်ဗျားတို့ကျေးဇူးဆန္ဒလုပ်အောင်ဆရာမဆရာကဲဒီနေ့ဒီရင်တော်ဝတ်ထုမဆုံးနိုင်ကြည့်ပြီသာသာသာ